လေမြတ်သောနေဖို့တွင်ဘုရားမရှိသောသံဃာတော်အရှင်သန်းတို့နှင့်တကွာဘုရားဝိနည်းနာတရားထိုင်တရားအထုတော်မူကြဝင်သောယခင်ကလာတွင်300ဆိုဘေးရတို့ဤသီလသမာဓိပညာဒိဋ္ဌာ300ခြင်းမြတ်ကုန်လို့အာယုံယူပေတော်အာယုံသက်ဒေသနာတော်ဘောဇဉ်ဆွမ်းမြတ်ခြင်းတနည်းတာသရာဒီဝိညာဉ်ရှိတိကလာယသက္ကလူကံညတဲ့သရာဒီလေပါရမီကုသိုလ်ရှင်ကြီးများကတော့ရံပေါင်းတဲ့ဒေသီမြန်ကုန်ရုပ်နဲ့900ကျွမ်းရှမ်းရွာလန်းအမတ်6မြင်းဆောင်သမြင်တွင်နေဥတော်မြင်းဒေါနန်းတန်တန်ဝင်းနဲ့ဘုမျိုးနိုင်ဒေါမြင့်မြတ်ဆန်ဓမ္မရတိနိဗ္ဗာန်ဗန္ဒာယအတ္တမြန်ကုန်မြို့နယ်မှာအနိဒာဇွမ်းဘောဓနာအဟာရဒါနာတို့ကိုလူတန်းဆက်ကပူဇော်ကြံသိအပြင်မှာဒီကမာရနဲ့မောဂဝိဒာကျောင်းနဲ့ကြည့်ဦးစည်းပြဏနာယကချုပ်ဆရာတော်ဘုရားနဲ့ဆရာတော်ဥပိ္ပခာကမ္မရနာစရိယဓမ္မဂရိကနာယကအရှင်မြတ်နှစ်ပါးတို့အားဥနောပကမ္မရသိက္ခာထက်ချင်းအလုတော်မင်္ဂလာအကြောင်းပြုပြီးတော်မှာစွမ်းစားကြတဲ့ကဲဝယ်ပေါ်လေရှင်ကျန်ရတာပြာပြာတို့ကိုလူလန်းဆက်ကပူဇော်ကမ္မပူကြပါလေ။တပန်အဆောင်နဲ့အခါဆက်ခွန်ဆက်ရှင်ဆက်ကုန်းမြောက်ကလာပါမြို့နယ်နိဗ္ဗာန်အသင်တော်များရဲ့ပေါင်းစုတဲ့ကောင်းမှုမင်္ဂလာအားဖြင့်ပစ္စာဉာဏ်ရမဟာသာသနာဓမ္မပြမန္တော်ကြီးပြမြောက်ရင်းနဲ့စေဝိဒါပဲနေရာတွင်နဝကမ္မအလူတော်မတသိန်း600ကျန်။ဝေလနန္ဒပြိပမြားအားဆွေရဥတိန်ဦးကျော်ထွေးမြို့ဝိသားစုလာမြုပ်နယ်မှာယေမိပရိသတ်ပင်အပြည့်ချက်သိန်းတပန်တာကိတာမြုပ်နယ်နိဗ္ဗာန်ကုသလဒါနအသိဤ2018ခုနှစ်ဒီဇင်ဘာလအတွက်အလူရှင်126ဦးဌာနအလူတော်ရရှိမဲ့စုစုပေါင်း5,590ချက်တို့ကိုတရားဒီပညာရှိပြင်းလို့လူရန်စကပူဇော်ကမှုပြုကြပါတယ်အတဘာလူရှင်များနဲ့တကောဟာယနေ့ယဝေတိမတရားနာတရားတိုင်းကျေရလာကြပြီကုန်သောအမေမနိဂုံမန္တနာစေတောင်မြို့တရယသူတော်ဆင်အားလုံးတို့အားဘောရင်မြတ်ကျေးဇူးဆရာဟောကြားရမည်တရားတော်နိဒာနဝကတံယုတ်ပါဠိတော်ပရိစ္ဆသမုပ္ပါဒအခန်းနဲ့သစ္စာတံယုတ်ပါဠိတော်ခန္ဓာဝကတံယုတ်ပါဠိတော်နဲ့ဓမ္မတင်ကလေးပါဠိတော်ဝိသုဒ္ဓိမဲ့တဂရဏေမဟာတိကမဟာတိပဒံပါဠိတော်တို့အခြေခံ၍ဟောကြားတော်အခြေခံဝိပဿနာရှုခွာနေအလုံးတင်တရားတော်ဒီတရားတော်ဒီကမဟာကျားတဲ့မြင်မနာကျားကျသိမိတရားပိုင်းရှင်တစ်တော်မူသောသံဃာကထွတ်ထာသဗ္ဗေညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤကုန်းတော်ကိုအာယုံပြုပြီးတော့နမောတတ၃ချိန်ဖြင့်ညီညာဖျားဖျားကတော်လက်ကြပါအောင်စုSalai Jaya Aum. Kumbhani.
ရှင်စိတ်ချမ်းသာလို့ခိုင်းပြီးဟောကြားလို့နဲ့တော့တရားဓမ္မများကိုအာယုဏဘာစိတ်မတော်ပဲဆက်လက်နိုင်မှတ်တမ်းနိုင်ကြပါဘူးတရားလုံးယောဂေပေါင်းသရပေါင်းတောအာလမဘိဗ္ဗနိဂမန္တဆုရမေတော်မြာခန္ဓာညာယဝိပဿနာအလောကျောသားမယောပွန်မြအထုတ်ကြတယ်ဆိုတာဘာလို့ကျင်လို့ပါလဲအမိနိဗ္ဗာန်လို့ကျင်လို့ဆိုတော့ဒေါသရာကောင်းနေပြောနေတဲ့နိဗ္ဗာန်သည်ဘယ်သဘောရှိပါလဲဖြစ်ပြန်မုန်းတဲ့အတိသွားရမယ်။ဘယ်ဒီသွားရမလဲ။ဖြစ်ပြန်မုန်းတဲ့သွားရမယ်။အဲ့တော့ဖြစ်ပြန်မုန်းတဲ့ဒီဆိုတာဒီမြင်နေရတဲ့ဖြစ်ပြန်ခြင်းညာကဘယ်တော့များဆုံးမမလဲ။ဘယ်တော့များဆုံးမမလဲ။ဘယ်တော့များဆုံးမမလဲလို့ဒီဖြစ်ပြန်မြင်နေရင်ကနေပြီးတော့မှဖြစ်ပြန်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 နေ။ကြောင်းလဲဖြစ်ပြန်နေတဲ့အဲ့ဒီကမှညာကနေတော့မှလွတ်ချင်တဲ့စိတ်တပွားမွားပေါ်လာတဲ့အတိဖြစ်ပြရှိပေးရမယ်ဒီလိုပြောခြင်းဖြစ်တယ်နော်နာမတည်းဖြစ်ပြမြင်အောင်ကြိုးစားပါနာမနဲ့အဲ့ဒီဖြစ်ပြကိုမြင်ရတာနဲ့ဒီဖြစ်ပြကိုဖြစ်တာနဲ့ဒုက္ခပြတ်တာနဲ့ဒုက္ခလို့ဒုက္ခဥပ္ပဇ္ဇမန္တဥပ္ပဇ္ဇတိဒုက္ခနိရောဇမန္တနိရောဇတိဖြစ်လာတာနဲ့ဒုက္ခပြတ်သွားတာနဲ့ဒုက္ခအထနိဗ္ဗာန်တိဒုက္ခေအထနိဗ္ဗာန်တိဒုက္ခေအခုမြင်နေရတဲ့ရိပ်ရိပ်မောမဖြစ်ပြတဲ့ဒီလိုပို့တာဒုက္ခပဲလို့ဆရာမရှိတတိမရှိပါကိုယ်ပိုင်ဉာဏ်နဲ့ထိုးထိုးတွင်းပြင်မြင်လာပြီးတော့အဲ့လိုပြင်မြင်လာတဲ့အစိတ်ရောက်အောင်ရောက်ပြီးတော့ကိုယ်ကိုစူးစမ်းရမှာဖြစ်ပါလေဖြစ်ပြမြင်နေရုံနဲ့မပြီးသေးပါဘူးဖြစ်ပြကိုဒုက္ခလို့ဆေးရအပြောဆေးရအဟောမဟုတ်ပဲနဲ့ကိုယ်ပိုင်ဉာဏ်နဲ့ထိုးထိုးတွေ့တွေ့သိမြင်လာတဲ့အတိယောဂိတို့ဘုန်းကြီးတို့စောင့်ကြည့်ပေးရမှာသုံးပြပ်ပေးရမှာသုံးသပ်ပေးရမှာပါလေ။ဒါကြောင့်နမတေဖြစ်ပြနေတဲ့ဉာဏ်နမတေကဖြစ်ပြမုန်းတဲ့ဉာဏ်နမတေကပါလားဖြစ်ပြမုန်းတဲ့ဉာဏ်အဲ့ဒါဖြစ်ပြကိုမုန်းတယ်ဆိုတာအဲ့ဒီဖြစ်ပြကိုဒုက္ခလို့မြင်လာပြီးအဲ့ဒီဒုက္ခလက်ကနဲ့တပွားပွားလွတ်ခြင်းနဲ့စိတ်ပြင်းပြင်းထန်ထန်ပေါ်လာတာကိုဖြစ်ပြန်မုန်းတဲ့ဉာဏ်လို့ခေါ်တာဖြစ်ပြန်မုန်းတဲ့ဉာဏ်ဆိုတာကဖြစ်ပြန်ကိုဒုက္ခလို့မြင်လာပြီးအဲ့ဒုက္ခလက်ကနဲ့ပြီးတော့လွတ်ခြင်းနဲ့စိတ်တပွားပွားပေါ်လာတာကိုဖြစ်ပြန်မုန်းတဲ့ဉာဏ်လို့ခေါ်တယ်ဒါကြောင့်ပါဠိတော်ကအထနိဗ္ဗိတတိဒုက္ခအဲ့တော့ပြည့်ပြုံတဲ့ဉာဏ်ကိုဖွာဖွာပေါ်လာပြီးဆိုတဲ့အခါကျတော့မှနောက်ကျတော့ဩတာလိယတကယ်ဒုက္ခမှတပါဘာမှမဟုတ်ပါလားလို့ဆုံးပြတ်ချက်နဲ့ပိုင်ပိုင်နဲ့ချလဲချလိုက်ရောဧတံမကောဝိတ္တိယဖြစ်ပြတဲ့ရဲ့ဆုံးတဲ့သဘောကိုမြင်တဲ့မဲ့ဉာဏ်ဆိုတာပေါ်လာတာလေဒါကြောင့်ကျင့်ပြအဆုံးပြတဲ့မေတ္တာကိုမြင်ခြင်းနဲ့မြတ်စွာဘုရားကဉာဏ်ပဉ္စဉာဏ်နဲ့သွားရဉာဏ်ပဉ္စဉာဏ်ရအောင်လို့ရတာတက္ကရှင်ပြမြင်တဲ့ဉာဏ်နှစ်ကရှင်ပြမုန်းတဲ့ဉာဏ်သုံးမှာရှင်ပြဆုံးမြင်တဲ့ဉာဏ်ဉာဏ်ပဉ္စဉာဏ်လည်းဉာဏ်ပါဘုရားအမေအဲ့တော့နမတေရှင်ပြမြင်တဲ့ဉာဏ်အရာလို့ရလို့ရမှာအဲ့တော့ပြည့်ပြည့်မြင်တဲ့ဉာဏ်ရအောင်လို့အမှတ်တော့ဖြစ်ပြက်ကလည်းဗမာပြည့်ပြည့်ဗမာပြက်တာလည်းမြင်ရင်ခန္ဓာမှာဖြစ်ပြီးခန္ဓာမှာပြက်တာပြပါဦးခန္ဓာမှာဖြစ်ပြီးခန္ဓာမှာပြက်တာပါဗျာအဲ့တော့ခန္ဓာမှာပြည့်ပြည့်ခန္ဓာမှာပြက်တယ်ဆိုတော့ဒါဖြင့်ဖြစ်ပြက်ကခန္ဓာမှာပဲပြောတာပေါ့ခန္ဓာရဲ့ပြပမှာတောမှာတိုင်မှာအိမ်မှာကျောင်းမှာရိတ်သာမှာမြင်မြင်မှာဝိဉာဉ်မှာစသည်အားဖြင့်
ရှင်းပြတာအဲ့ဒီလိုခန္ဓာရဲ့ပြင်ပမှာပေါ်လာလားခန္ဓာထဲမှာပဲပေါ်လာတယ်။အဲ့တော့ရှင်းတာလဲခန္ဓာမှာပြက်တာလဲခန္ဓာမှာမုတ်ကာယမိမသမတ္ထပฏิဇာနာထခုနခုနကာယေတဘာဝံဝိတ္တဝါနာဒုက္ခတန္တကရေတိလို့ဘုရားရှင်ကိုယ်တော်မြတ်ကြီးကသိသိကြကြဟောကြားတော်မူခဲ့ဘဂဝါကောင်းကြီးရဲ့အနန္တတန်ကျေးဇူးရှင်မဟုတ်ဆိုတော်ဘုရားကြီးကကာယမိမှန်တရားခိုင်နည်းပြအလုပ်ဝိတရားမှာလည်းသိသိကြကြဟောကြားတော်မူခဲ့ဣမံကာယဣခန္ဓာကိုကြီးကိုတမတ္တနာဉာဏ်ဖြင့်သုံးသပ်လက်ဆံမှာစင်ကြယ်လက်ဆံမှာစောင့်ကြည့်လက်ဆံမှာအဲ့တော့ဝိပဿနာရှုတယ်ဝိပဿနာရှုတယ်ဆိုတာဗမာရှုတာအမေလို့ခန္ဓာမှာရှုရတာလည်းလို့မေးအရှုခံတရားကဗမာပေါ်တာဗမာပေါ်တာဗမာမိသားနဲ့ဒီကန္နာမှာပဲအရှုခံတရားကပေါ်ရတာဆိုတော့အေခန္ဓာကလည်းပဲနှစ်မျိုးရှိတယ်အဲ့ဒီခန္ဓာနှစ်မျိုးမှာအထေခန္ဓာနဲ့သဘောခန္ဓာပြောပါဦးအထေခန္ဓာနဲ့သဘောခန္ဓာပါဗျာအဲ့ဒါအထေခန္ဓာနဲ့သဘောခန္ဓာမှာအထေခန္ဓာကိုပုံမှန်ပြီးရှုမယ်ရင်တော့တမထားသဘောခန္ဓာရဲ့ကြောင်းလဲပုံအမှန်တရားဉာဏ်မှသာလျှင်ဝိပဿနာဖြစ်တာ။ဒါကြောင့်အထေခန္ဓာဆိုတာကပြည့်မြတ်သဘောခန္ဓာကပရဏာ။အထေခန္ဓာကပြည့်မြတ်သဘောခန္ဓာကပရဏာ။အဲ့တော့ဝိပဿနာဆိုတာပြည့်မြတ်ကိုရှုရမလားပရမတ်ကိုရှုရမလား။ပြည့်မြတ်ကိုရှုရမှာပါဗျာ။ဒါကြောင့်မြတ်စွာဘုရားရဲ့ဓမ္မသင်္ကေတပါဠိတော်ရင်မှာမြတ်စွာဘုရားမှာတက်တဲ့နိတ္တနဲ့ဇေဝသဘာဝနိတ္တနတတ္တလောယတန္တမောဟနမိတ်နိကင်ရမယ်လောယတန္တမောဟနမိတ်ကင်ရမယ်ဓမ္မလို့ပြောရင်ယောဂရိတရားတို့ယောဂတို့ကလုံးနဲ့နားလည်အောင်ပြောရင်မိမိရဲ့အရှုခံအာယုနမှာဘယ်ပုံတရားမှမပေါ်စေနဲ့အရှုခံအာယုနမှာပုံတရားတစ်ပါးပါးတစ်ခုခုပေါ်လာပြီဆိုရင်ဒါဝိပဿနာရဲ့အာယုဟုတ်တော့ဘူးဘာကြောင့်လဲဝိပဿနာစစ်စစ်ရဲ့အာယုဒီပရမတ်ပရမတ်မှာလောယတဏ္ဍပေါ်ဟာနမိတ်မရှိဘူး။ဒါပေမဲ့လောယတဏ္ဍပေါ်ဟာနမိတ်ဒီပညာရဲ့နမိတ်။ဘာရဲ့နမိတ်။ပညာရဲ့နမိတ်ပါဗျာ။တပည့်တော်ဗျာ၊တရားအထုတ်နေတဲ့အယိုးစုကြည့်မြင်နေရတယ်ဗျာ။အဲ့တော့အယိုးစုဆိုတာဘာလို့ပညာ။ပုံသဏ္ဍာန်မရှိဘူးလား။ရှိပါရဲ့ဗျာ။အာတပည့်တော်အယိုးစုကြည့်မြင်အာအပုပ်ကောင်ကြီးမြင်နေရတယ်ဗျာ။အယိုးတွေဒီအေးတွေဒီအပုပ်ကောင်ကြီးမြင်ရတယ်ဗျာ။အတုမအပုပ်ပေါင်းကြီးဆိုရလဲပါတော့ဉာဏ်ပါဗျာ။တမနာရဲ့အာယုန်ကြီးရှိတယ်။အကျော်ပြန်ပြန်ကြီးမြင်နေရတယ်ဗျာ။ဒါလဲတမနာရဲ့အာယုန်ကြီးရှိတယ်။ပညာကြီးကိုဗျာ။ဒါကြောင့်လဲဒီလိုတရားတွေဗျာဝမ်းဝမ်းကြီးမြင်နေရတယ်ဝင်းဝင်းကြီးမြင်နေရတယ်ဝါဝါကြီးမြင်နေတယ်နိမိကြီးမြင်နေရတယ်။အစင်းတရာအာယုန်ခုခုမြင်နေရပြီဆိုရင်ဒါဝိပဿနာရဲ့အာယုန်ဝိပဿနာမှာလောယတဏ္ဍပေါ်ဟာနမိတ်အယောင်အစင်အလယ်အဝင်ကျင်ရတယ်။အလုံးတော်ပါပါ။အာပါပါ။ဟောမှာလို့နောက်တတာဝိပဿနာရှိတဲ့ယောဂီကနိတ္တမိတ်ဇီဝဇီဝအသက်လိမ့်ညာအကောင်ဝိညာဉ်ဆိုတဲ့အယူအဆမှာလုံကျင်ရ။နိတ်ဇီဝဇီဝအသက်လိမ့်ညာအကောင်အတ္တအကောင်ဆိုတဲ့အယူအဆမှာနိလုကေယမြန်မာလိုပြန်ရကုရဟံလိုပြောနေကြဟောနေကြနားလည်နေကြစကားနဲ့ပြောရင်တက္ကာယဒိဋ္ဌိကိုအတိဉာဏ်နဲ့ခွာထားနိုင်အောင်ဟောပြောတာတက္ကာယဒိဋ္ဌိကိုအတိဉာဏ်နဲ့ခွာထားနိုင်အောင်ဟောအတ္တလက်ရအကောင်ဆိုတာမရှိပါလားတကယ်တော့အတ္တအတ္တအတ္တဆိုတာစိတ်ကိုပြောတာလေအတ္တဆိုတာဘုရားလားရှင်ဘုရားအတ္တဆိုတာဘုရားလားရှင်ဘုရားအဲ့ဒါစိတ်ဆိုတာအထက်တည်းကလုံးဝတန်တန်လားသဘောလေးလားဟုတ်ပါဘူးဗျာအကြောင်းလို့ဒုရင်ကမဧကစာရအတ္တိဝံဂုဟာတယယေစိတ်တံတာမိတ္တိမောက္ခန္တိမာရပါဒနာမနောပုပ္ပတိစိတ်မှာအတ္တိရံတရိရံပုံတရာအမရှိစိတ်မှာပုံတရာမရှိဘူးစိတ်ဆိုတာအထင်လားသဘောလေးလားဟုတ်ပါပါဘုရားသဘောလေးပဲ
ဒါကြောင့်ယုတ်ဆိုတာကမှအထယ်ယုတ်နဲ့သဘောယုတ်နှစ်မျိုးရှိတယ်နော်မှန်ပါအထယ်ယုတ်ဆိုတာကခေါင်းခါခြေလက်ဆိုတာကအထယ်ယုတ်ခန္ဓာဝရမပူတဲ့သဘောဤတဲ့သဘောလွတ်တဲ့သဘောမြင်တဲ့သဘောတောင်းနဲ့တင်းနဲ့သဘောလေးတွေပေါ်လာတာကသဘောယုတ်ဒါကြောင့်ယုတ်မှာတော့အထယ်ယုတ်နဲ့သဘောယုတ်ရှိပေမဲ့စိတ်ဆိုတဲ့နာမှာတော့အထယ်နာနဲ့သဘောနာကိုအဲ့လိုပေါ်ကြတာရှိအဲ့တော့နာဆိုတဲ့စိတ်ပဲဖြစ်ဖြစ်ဝေဒနာပဲဖြစ်ရုပ်ပဲဖြစ်ဖြစ်အဲ့တော့စိတ်ပဲဖြစ်ဖြစ်ဝေဒနာပဲဖြစ်ဖြစ်တဏှာသင်္ခါရပဲဖြစ်ဖြစ်သူတို့ကတော့သဘောမြတ်တက်တက်လေးကြီးချင်တယ်။ဟောရုပ်လိုအထယ်ရုပ်သဘောရုပ်ခွဲလို့ခွဲစရာအကြောင်းမရှိဘူး။ပေါ့မယ်။ဒါဖြင့်ယောဂီတွေကဝိပဿနာရှုတဲ့ပုဂ္ဂိုလ်ကဒါနဲ့ပရမတ်ကိုပဲသိစေချင်တာခန္ဓာနာနာရှုမှရဆောင်ကြည့်ရဒါကြောင့်နိတ္တကနေဇီဝဇီဝအသက်လေးပြအကာအတ္တဆိုတဲ့အယူအဆမှာနေခင်ရမယ်အဲ့ဒါဝိညာဉ်ပဲအတ္တပဲအကောင်ပဲအသက်ပဲအသက်ဆိုတဲ့စကားလုံးကပြောရုံသာပြောအဲ့ဒါအသက်ဆိုတဲ့စကားလုံးကြီးကိုအတ္တလေးပြအကောင်တွားယူလိုက်တက္ကာယအဲ့ဒီဒိဋ္ဌိတန်လန်းကြီးနဲ့တရားအတုဖြစ်ပြတဲ့ပုံနေပုံနေအောင်ဘလောက်မြင်မြင်သောတာပတိနိုင်ဘူးဘုသူကကံကွက်တယ်ဒိဋ္ဌိကံကွက်ဒါကြောင့်မလဲအနန္တမေတ္တရှိမဟုတ်ဆိုတော့ဘုရားကြီးကဘုရားရှင်ဘုရားမြတ်ကြီးရဲ့အလိုတော်ကြံတိုင်းဝိပဿနာရှိမှုကိုနောက်ထာဒိဋ္ဌိတုံ့မှုကိုရှင်းတာဆိုတော့မှရှင်းစန္ဒဉာဏ်ဥပမာပြစချောင်းရဲ့2,660စချောင်းရဲ့2,18ရဲ့2,18ရဲ့2,19ရဲ့2,00ဘန်းကကျုပ်ရှင်ဆိုတော်ပြကြီး၄ရက်တိုင်တိုင်ရှင်စန္ဒယဟဥမာပြတိတ်ကောင်းတဲ့နေရာလေးကိုဒီဒီပြောအလုပ်နဲ့အလုပ်ဒီနေရာလေးဟောသွားတာတိတ်ကောင်းတာလို့ဆိုတော်ပြကြီးအဲ့ဒါလူအားလုံးကမိမဒီပုံမှာဓမ္မဆွေတော်မျိုးတော်များကဒီလိုဆရာကောင်းသမားကောင်းတွေရဲ့လမ်းညွှန်မှုနဲ့အညီတို့မှကြိုးစားပါများအတုခွင့်ရတဲ့အတွက်တို့ဘာမှအားမဲ့ဆရာမတော်တကယ်တမ်းသာဖြည့်ဖြည့်စည်စည်နဲ့ဝိဇ္ဇာအတိညာဉ်ကိုအခြေခံပြီးစရဏအားကောင်းကောင်းနဲ့သာဇေလုံလဝိညာဉ်နဲ့ကြိုးစားလိုက်မယ်မစ္စည်းမပရိပ္ပာရှုပွားနည်းနဲ့သာကြိုးစားလိုက်မယ်ဆိုရင်တို့လည်းဘုရားယန္တာအရိယာသူတော်စွာတို့မျက်မှောက်ပြုအပ်တဲ့ဖြစ်ပြအဆုံးဖြစ်တဲ့နိဗ္ဗာန်ကိုတို့လည်းမျက်မှောက်ပြုနိုင်မှာပဲလို့ယုံယုံကြည်ကြည်နဲ့အတုကြရလိမ့်မယ်လို့ခါရတယ်เนาะမှန်ပါဗျာဘယ်ကမှာဒါမြင်တို့ဝိပဿနာရှုတဲ့အခါမှာခန္ဓာမှာရှုရတယ်အထဲခန္ဓာရှုရမလားသဘောခန္ဓာရှုရမလားသဘောခန္ဓာရှုရမှာပါဗျာအဲ့ဒါသဘောခန္ဓာသဘောခန္ဓာဆိုတာခန္ဓာကိုယ်ထဲမှာဟောက်ပြန်လာတဲ့သဘောတရားလေးကိုရှုရမှာဖြစ်ပါဒါကြောင့်ဝိပဿနာအစအာနာပါနာကအေးဝိပဿနာအစဘာလဲလဲအာနာပါနာအာနာပါနာဆိုတာထွက်နေတယ်ဝိပဿနာအာနာပါနာဆိုဘာလဲဝိပဿနာဘုရားရှင်ကိုယ်တော်မြတ်တိကသမာဓိဘိက္ခုဝေဘာဝေတဘဲသောဝေချင်းသားရေတမီးတို့သမာဓိသမာဓိကိုဘာဝေတရှေးဥစွာပေါင်းတဲ့ချက်တမှာပေါ့ဝိပဿနာရှုတော့မယ်ဆိုရင်ကွာတဲ့ရှေးဥစွာမင်းတို့သမာဓိတိထားပါတိထားသမာဓိတိထားသမာဓိတိထောင်အဲ့ဒါသမာဓိတိထောင်ဆိုတဲ့နေရာမှာလည်းပဲသမာဓိက၃မျိုးရှိသမာဓိ၃မျိုးကဘာလဲဆိုရင်ခိခဏိကသမာဓိတိကဘာလဲခဏိကသမာဓိပါဗျာနှစ်ကအပ္ပနာသမာဓိနှစ်ကအပ္ပနာသမာဓိသုံးကဇာနာသမာဓိသုံးကဘာလဲဇာနာသမာဓိပါဗျာသမာဓိ၃မျိုးလဲသုံးပါဗျာအဲ့ဒီသမာဓိ၃မျိုးမှာနံပါတ်၁ခဏိကသမာဓိခဏိကသမာဓိဆိုတာကယောဂီတို့မြန်မာလူနားလည်အောင်ပြောရရင်ဖြစ်ပြက်မြင်ယုံတည်နေတဲ့သမာဓိကိုခဏိကသမာဓိဖြစ်ပြက်မြင်ယုံတည်နေတဲ့သမာဓိကိုဗာလဲလဲခဏိကသမာဓိရာရာမှန်သိတယ်အောက်အောက်မှန်သိတယ်နာနာမှန်သိတယ်ကျင်ကျင်မှန်သိတယ်ပုပ်ပုံမှန်သိတယ်လှုပ်လှုပ်မှန်သိတယ်ဆိုတာသမာဓိမရှိလို့လားရှိလို့ရှိပါဗျာအလောဘပေါ်လဲလောဘမှန်တည်တယ်ဒေါသပေါ်လဲဒေါသမှန်တည်တယ်မောဟပေါ်လဲမောဟမှန်တည်တယ်မ
အဲစိတ်ကလေးပေါ်လာပေါ်လာပေါ်လာချက်ချင်းပြည့်တယ်ဆိုတာမာရှိလိုပါလေမာရှိလိုပါဘာတမာလေးနဲ့မင်္ဂလာပါဘာတမာလေးနဲ့မင်္ဂလာပါဘာတမာလေးနဲ့မင်္ဂလာပါပြန်လို့နဲ့ဆိုတယ်ပြန်လို့နဲ့ဟောတာပြန်လို့နဲ့စိတ်ကလေးပါလားလို့ချက်ချင်းပြည့်တာလဲမာရှိလိုတည်တာမာရှိလိုပါဘာတိကျန်ပန္နလာကတမာလေးရှိလို့ကိုတည်တာတမာလေးမရှိတည်လို့မနေဟုတ်မလားဗာကျေတုရှင်မဟုတ်ဆိုတော့ဗျာကြီးဇောတိကယဥပမာဇောတိကဥပမာဗျာအဲ့ဒါမှတိတ်ကောင်းတာပဲဆိုတော့ဗျာကြီးအလုတ်နဲ့အလုတ်ပဲတရားတိတ်ကောင်းတဲ့တရားတွေပေါ့ဗျာဇောတိကဥပမာဗျာအလုတ်ပဲတရားအဲ့တော့ဒါတမာတိမရှိလို့ကလည်းယုတ်တယ်ပူမန်းလည်းမသိဘူးအေးမန်းလည်းမသိဘူးလှုပ်မန်းလည်းမသိဘူးရှူမန်းလည်းမသိဘူးဆိုင်မန်းလည်းမသိဘူးအဲ့ဒါပူတယ်အေးတယ်လွတ်တယ်ငြိမ်တယ်တောက်တယ်ပြင်းတယ်ပူတိုင်းအေးတယ်လွတ်တယ်ငြိမ်တယ်တောက်တိုင်းပြင်းတယ်ရှူတိုင်းဆိုင်တိုင်းလောဘပေါ်တိုင်းဒေါသပေါ်တိုင်းမောဟပေါ်တိုင်းဝမ်းသာတဲ့ဝိညာဉ်ပေါ်တိုင်းဝမ်းနဲ့တဲ့ဝိညာဉ်ပေါ်တိုင်းဘယ်ဝိညာဉ်ပေါ်ပေါ်ဘယ်စိတ်ပေါ်ပေါ်ဘယ်ရုပ်ပေါ်ပေါ်ပေါ်လာတဲ့ပေါ်လာတဲ့သိတယ်ဆိုတာဘာရှိလို့သိတာဘာရှိလို့ပါဘုရားအဲ့ဒီလိုသိနေတဲ့တမာလေးကိုဘာတမာလေးလဲဘာတမာလေးပါဘုရားအဲ့ဒါမြင်ခဏကတမာလေးဖြစ်ပြင်းမြင်သိနေတဲ့တမာလေးကိုဘာတမာလေးလို့ခေါ်ဘာတမာလေးပါဘုရားအားလုံးဘောပေါက်ကနိကသမာဓိနောက်တကယခုနေအပ္ပနာသမာဓိအပ္ပနာသမာဓိကမေနာကုဏမှာကပ်နေတဲ့အလုံးမတိုင်းဣန္ဒြေထိုက်တဲ့သမာဓိကိုအပ္ပနာသမာဓိလို့ခေါ်တဲ့တရားလေးစတင်လိုက်တယ်အာနာပါနအထုတိတောင်းနေကြမလို့ပဲနဲ့ခန္ဓာပေါ်ညာဆိုင်လိုက်တာနဲ့ဖြတ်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 နဲ့ဖြစ်ပျက်ပြီးတန်းပြီးတော့မှမြင်နေတဲ့သမာဓိကိုအပ္ပနာသမာဓိตัวนี้เนี่ยขณะญาณไส้ไล่เนี่ยเป็นแผ่ๆๆๆเนี่ยมีนี่ล่ะสานี้เนี่ยขณะญาณไส้ไล่เนี่ยแผ่ๆๆๆเนี่ยมีมีแล้วก็จะดวงตาน้องดวงตาปิดเลยเลยดวงตาน้องก็กันไล่တော့ชิชิ้นก็ตีอ่ะเอตันมิสริยะพอละเลยเนี่ยกันไล่တော့ชิชิ้นก็ตีกันไม่หยอกพอเนี่ยดิฉันจะเล่าเลยยกตัวคณิกะตมานี่ก็တော့กันหยอกไม่มาตีအမနာသမားလေးကတော့ကံကိုမမြောက်ဘူးလားဖြစ်ဖြစ်ချင်းသိရှင်းကျော်တူတာပေါ့ဗျာမာတူတာရှင်းကျော်တူတာပါဗျာဒေါသဖြစ်မှန်းသိတာလောဘဖြစ်ဖြစ်မှန်းချင်းချင်းသိတဲ့အခါကျတော့ဒေါသနဲ့ပြောတဲ့ကံတွေလောဘဥဆောင်ပြီးပြောတဲ့ကံတွေမာနဒိဋ္ဌိဥဆောင်ပြီးပြောတဲ့ကံတွေအာဟုတုကံတွေမကျွတ်လို့မရောအဲ့လိုပေါ်လာတဲ့စိတ်ရုပ်ဝေဒနာကိုချက်ချင်းချက်ချင်းချက်ချင်းသိလိုက်တာပါတမာလေးနဲ့အာတနာပါတမာလေးပဲအာတနာပါပါမာလေးနမရှိပါဘူးနော်ဒါဖြင့်မဉ္ဇဉ်ဘုံဉာဏ်နိဗ္ဗာန်ကတကယ်အလိုရှိတဲ့တမာလေးသည်တခဏိကတမာလေးနဲ့အာတနာပါပါဒီတကယ်ကိုမဉ္ဇဉ်ဘုံဉာဏ်နိဗ္ဗာန်တက်စဉ်ဒီတမာလေးနှမျိုးအသုံးချရမယ်ဒီတမာလေးနှမျိုးကိုမျက်စွာကတတ်တော့တယ်နမတုံးကဇာနာတမာလေးပါတမာလေးလဲဇာနာပါဇာနသမားလေးဇန်ဆိုတဲ့နေရာမှာလောကီဇန်နဲ့လောကုတ္တရာဇန်နှစ်မျိုးရှိတယ်နော်။ပွားရမယ့်ဇန်နဲ့မပွားရမယ့်ဇန်။အားကိုးရမယ့်ဇန်နဲ့အားမကိုးရမယ့်ဇန်။ဒါမျိုးလေးရှိ။ကုသိုလ်ဇန်နဲ့အကုသိုလ်ဇန်လို့ရှိ။ဒါပြန်ဇန်ဆိုတဲ့အဓိပ္ပာယ်ကအာယုန်တစ်ခုစူးစူးဆဲဆဲမြဲမြဲမြန်မြန်ရှုအားတာဇန်ဟုအာယံတခုစူးစူးဆိုင်ဆိုင်မြဲမြဲမြန်မြန်ရှုအားတန်ဇံဟုခေါ်တာဇံဆိုတဲ့နေရာမှာလောကိဇံလောကုတ္တရာဇံနှစ်မျိုးရှိတယ်ဘုဒ္ဓရာအနေမှာကတော့အဲ့ဒါလောကိဇံဆိုတာကသူကပြောတဲ့ပညာတိပေါ့နော်ပထဝီဒေသောအာဘောဝါယောအစရည်များပြည့်အဲ့ဒါမြေကြီးကိုကြည့်တော့ပထဝီဆိုရမှာအဲ့ဒါမြေကတိုင်းခေါ်တယ်။ဒါကနေလုံးကိုချစ်ချင်လို့မှနေကမမိတ်သောမျက်လုံးနဲ့ရှုနေတာမြေကတိုင်းရေဆိုတဲ့အဘောဓာတ်ကြီးကိုကြည့်ရမှရေဆိုရမှအဲ့လိုရှုနေတာမှတ်နေတာကိုအဘောကတိုင်းခေါ်မြေကြည့်ရမှမီဆိုမီကိုကံအောင်မျိုးရှုမှန်မိကတာ
အာယံတစ်ခုတည်းပေါ်မှာသူ့ရဲ့အရှုကံကပထဝီတေဇောအပေါ်ဝါရောဓာတ်ကြီးဘယ်နှပါ၄ပါးအဲ့ဒီဓာတ်ကြီးလေးပါပထဝီတေဇောအပေါ်ဝါရောဓာတ်ကြီး၄ပါးဆိုလဲအဲ့ဒီပြည့်ညက်အထက်တရားလုံးရတန်တန်လို့အာယံပြူပြီးတော့မှကြည့်နေတဲ့အတွက်အရှုခံရတဲ့ဓာတ်ကြီး၄ပါးကပြည့်ညက်အရှုခံနေရတဲ့ဓာတ်ကြီး၄ပါးကဘာလို့ပြည့်ညက်ပါဗျာဗာမြေကြီးဆိုလဲမြေကြီးပြည့်ညက်ရဲ့ပုံတရားကိုကြည့်တာဟုတ်ဗျာမိဆိုတဲ့မိရဲ့အတ္တကောင်္ဂရာမျိုးကိုကြည့်ရေဆိုတဲ့ရေရဲ့အတ္တကောင်္ဂရာမျိုးကိုကြည့်ဒါမျိုးရှိတယ်အဲမိရဲ့အတ္တကလည်းတာမျိုးကလည်းမကလည်းဘူးအဋ္ဌကကမ္မနာဆိုတာအယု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 အာအကျော်ဆိုတဲ့အကျော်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 ဒီအယုဒီအကျော်ဒီအတ္တဤသွေးတို့ဒီငါမောငါကမောအတုပအဖို့ကောင်းတာဖြစ်ကုန်ပြီအစားရှိတဲ့အဖြစ်အဲ့တော့အယုဆိုတဲ့အဋ္ဌကကမ္မနာအယုပေါ်မှာအာရုံညို့ပြီးတော့မှအဲ့လိုရှုမှတ်ပေးတယ်အဲ့တော့အရှုကံကပညာဆိုရင်အဲ့ဒီဇံကလောကိဇံပါဇံလဲလောကိဇံလောကိဇံအဲ့တော့လောကိဇံတွေကိုဥပိဒကံကတော့ပထမဇံဒုတိယဇံတတိယဇံအဲ့ဒီဇံတွေကလည်းတော့မြေရှုတာတို့မောပြန်နာတို့ရှိကမ၄၀နောက်ပါ၄၀ရှိဘဝနဘဝမြင်လာတော့ပုပ်ပြီးနေဝတ္တလုံးတိညာလို့အဲ့ဒီလောကီဇန်လိုင်းကိုလိုက်သွားတာအဲ့တော့လောကီဇန်လမ်းကိုနိုင်ပြီးတော့မှရှုတယ်ဇန်ဆိုတဲ့နေရာမှာကအဲ့လိုလောကီဇန်မျိုးကမဉ္ဇဉ်ပုံညာနိဗ္ဗာန်အတွက်အာမကိုရတကအဲ့ဒီလောကီဇန်ဆိုတာကအပယ်လေးပါးကလုံးမြောက်ပြရလဲဒါကြအဲ့ဒီလောကီဇံဆိုတာကမဉ္ဇဉ်ပုံညာနိဗ္ဗာန်ရောက်တဲ့အာမကိုရ။ဒါကြောင့်မြတ်စွာဘုရားကအဲ့ဒီဇံကိုအာမကိုရတဲ့ဇံ။ဘယ်တဲ့အာမကိုရတာမဉ္ဇဉ်ပုံညာနိဗ္ဗာန်အတွက်အာမကိုရ။အပေလေးပါးကအပြည့်နဲ့လွတ်မြောက်ဖို့ရတဲ့အာမကိုရ။ဇံတော့ပြောင်းခြင်းပြောင်းမယ်၊မြေတော့ရွှေ့ခြင်းရော၊မိုးတော့ပြောင်းခြင်းပြောင်းမယ်။ရှင်းဝလောကတဲ့သူမြင်ခြင်းနဲ့မြင်ပါပေါ့ဗျာ။အရှင်ဒေဝရာတို့များဆိုဒိဋ္ဌိဝိတအဘိညာဉ်အောင်ရတာပဲဒါပေမဲ့လည်းသူဝိနည်းကဒိဋ္ဌိဆိုတာကိလေသာကိုမပယ်သတ်နိုင်တဲ့အတွက်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုကြောင်းမောင်းစေပြီးတော့မလွတ်ချင်ဘူးလားလွတ်ချင်လားမလွတ်ချင်ပါဘူးလွတ်ချင်တာပဲလောကီဇံတော့ရတယ်ဝိနည်းကကိလေသာကိုမပယ်သတ်နိုင်တဲ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုပြင်းမာစော်ကားပြီးတော့ဇံနေတော့ပြန်ပြီးတော့ခြောက်ခံရတယ်လေဘောရရအာလုံးဘောပါရတာဒါကြောင့်မြတ်စွာဘုရားကဒီဇံလေးကိုအာလည်းမပေးပါဘူးမဟောလာလားမဟုတ်ဘူးဟောတော့ဟောတယ်မြတ်စွာဘုရားအကြိုက်ကြီးဟောတယ်လို့ဒီလိုသွားပြောလို့မရဟောတော့ဟောတယ်ပြီးတော့မြတ်ရှိခိုးရမယ်ဒီအဲ့ဒီဇာယတဘေဒဝေမပမန္တန္တမာပိဇဝိပတိသာလိနဟောဝတ္တစိတ္တသမီးတို့မင်းတို့ခန္ဓာညာဝိပဿနာညာကျိုးသားမေပွားများအားလုံးကြံစားမှာပေါ့။ကံကလေးတစ်ပါးနဲ့တစ်ပါးပြည့်ပြီဆိုမြတ်စွာဘုရားကအမြဲတမ်းမေ့သိရှိတဲ့တတံကရဏီယံဝုဒိတဗြဟ္မစရိ။ရှင်သာလို့မင်းတို့ယဟန်ကိစ္စများပြီးတတ်မလား။သောတာပန်ဒီလိုမင်းတို့จิตဆောင်ပေါ်ရာကိစ္စများကြံနေသေးလား။သောတာပန်ဒီလိုကြည်ကျင့်အောင်မလား။တဂံဒီလိုမင်းတို့စကျင့်အောင်မလား။အနာဂံဒီလိုရာမင်းတို့ဆက်တော့အားထုတ်ရအောင်မလား။ရတနာရတဘောရာဝယဟနာပြောမင်းတို့ဆက်ပြောပွားများအတုပဲလို့သိလားမင်းတို့သောရဗံဒီပလာတကလာကဒီပလာနာကဒီပလာယဟနာဖြစ်ပလားရှင်သားတို့ဖြစ်ပြက်လေးညာမြင်ရပလားဖြစ်ပြက်ညာရှုဖြစ်ကြရဲ့လားရှင်သားတို့ခန္ဓာကိုယ်ညာရောက်တဲ့လို့လုံးဖြစ်ရဲ့လားတရားနဲ့တန်ခါတော်များတွေ့တယ်ဆိုမြတ်စွာဘုရားကခေယုကျုဆိုပြောတဲ့အခါဒီစကားကတော်တော်မှနေကောင်းရလားချမ်းမှန်တာလားသိပြောတာပေါ့မြတ်စွာဘုရားကမင်းတွေ့တယ်ဆိုလို့ရှိရင်မင်းဖြစ်ပြမြင်မလားဝိပဿနာရှုဖြစ်ရလားခန္ဓာညာအလုပ်ကိုလုပ်ဖြစ်ရလားဒါမေးတာပဲမြတ်စွာဘုရားဒါကတံကရဏီယံဝုဒိတဗြဟ္မစရိယမြတ်တော်အကျင့်ကိုဖြစ်ဖြစ်လားဖြစ်ပြမြင်မြင်ရတာဝိပဿနာနဲ့ရှုဖြစ်တာဒါကိုမေးတာမင်းတို့ပထမဇန်ရလားကွာဒုတိယဇန်ရလားကွာတတိယဇန်ရလားကွာရှင်းဘဝမြင်မလားနောက်ဘဝမြင်မလားရေရှုနိုင်မလားကွာမိုးပြန်နိုင်မလားကွာရှိသွားလေတဲ့နောက်ပါလေတဲ့မြင်နိုင်လားကွာမင်းရဲ့ခန္ဓာကိုယ်ကိုအမျိုးမျိုးသောပုံစံနဲ့ဖန်တီးနိုင်တဲ့အိဒိဝဒအပြင်မင်းတို့ရလားကွာဘယ်တော့မှမမေးရဲဘယ်တော့မှလည်းကမျိုးအာမပြေတယ်ဆိုတာဗျာဘလားပြေအာမပြေလဲ
အဲ့ဒီဇာတိအဘိညာဉ်ရရင်တောင်မှလူကြားထဲမှာဇံပြန်ပြတာမျိုးဘိညာဉ်ပြတာမျိုးလုံးဝလုံးဝလုံးဝမပြလို့ရဘူးဘယ်လိုပြင်တော့လားဇာတိဘိညာဉ်ရတာပဲအဲ့ဒါဒိဋ္ဌိဆရာကြီးတွေနဲ့အဲ့ဒါသံဃုတပိတ်ကိုအိုးကောင်းတယ်မှာတင်တဲ့သံဃုတပိတ်တို့တော်တော်နဲ့ယူပြလိုက်တော့ဒါဘုရားရှင်ကိုယ်တော်မြတ်တိတာနဲ့ချက်ချင်းကိုမြတ်စွာဘုရားရှင်ကိုယ်တော်မြတ်ခေါ်ပြီးတော့ဆုံးမှာဘယ်တော့မှသူတွေကြားတဲ့မှာဇံပြန်ပြတာမျိုးလို့ရေဝန်လမ်းလျှောက်ပြတာမျိုးလို့ရေဝအိပ်ပြတာမျိုးလို့မိရေကိုဝါစားပြတာမျိုးလို့ပစ္စလက်မြက်လက်အဲ့ဒီပုံစံမျိုးတွေနဲ့ဘယ်တော့မှမပြုတ်လို့ရဘူးဇာနဲ့ဘိညာဉ်တွေနဲ့တွားပြီးတော့မှလူတွေကိုကြွားဝါးပြီးတော့မှတွားတော့လွတ်ပြန်နောက်တစ်ချိန်မှအဲ့ဒီမြက်လက်ဆရာတွေတနည်းပြောလို့ရှိရင်ပစ္စလက်ဆရာတွေကဥပမာဆရာဘုန်းကြီးတို့ဒီကဘာမှာမစ္စတာဒေးဗစ်ကိုပါဖီလိုဆိုတယ်မလေးရှားလို့ဗီယက်နမ်လို့အဲဒီကနေပစ္စလက်နည်းပညာတွေသင်သားပြီးတော့မှဒီပုဂ္ဂိုလ်တွေဟာဘယ်လောက်ဒီစွမ်းကလေးဆိုရင်ရေပေါ်မှာလမ်းလျှောက်နေတယ်ကောင်းကင်ကိုပြန်ဝဲပေါ်နေရေပေါ်မှာအိပ်ပြမိဘပေါ်မှာထိုင်ပြနေခန္ဓာကိုအပိုင်းမဲ့တဲ့တဲ့လို့ပြတာအရာပါပစ္စလက်နည်းအဲ့လိုပစ္စလက်နည်းတွေနဲ့သာသနာကိုလာပြီးတော့မှအနောက်ရှက်ဖြစ်မှာဆိုလို့အဲ့လိုအတူရောင်နေနဲ့လာပြီးရောကျိတ်ခံရမှာဆိုလို့မြတ်စွာဘုရားကဘယ်တော့မှတရားဓမ္မတွေရှိမှာစံအဘိညာဉ်တဘိုးတွေမပြရကံကတော့မထားဘယ်တော့မှအာမပြေမြတ်စွာဘုရားတန်ပြီအားလုံးတော့ပါရမှာမြတ်စွာဘုရားရှင်ကိုရမြတ်တိုက်တွန်းတော်မူတာကတော့ခန္ဓာတော့ပါရောက်ဘူးဘောပေါ့ပြီကြောင့်အဲ့တော့ဇန်ဆိုတဲ့နေရာမှာရုပ်ကိုအာယုတစ်ခုပေါ်မှာစူးစူးဆိုင်ဆိုင်မြဲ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 ရှုအားကဇန်ဟုတ်ကြတာအဲ့ဒါဇန်ဆိုတဲ့နေရာမှာဝိတ္တဝိဆာရပီတိဒုက္ခေကက္ကတပါဟိတပတမဆန္ဒကုသလစေတံဝိတ္တဆိုတာကအာယုကိုရှေ့ရှုတဲ့ဘောကိုဝိတ္တအာယုဆိုတာအရှုခံပေါ့ဗျာအရှုခံကပညာဆိုရင်ဟရိဇံကလောကိဇံဒီကြမှာလားအရှုခံကပညာဆိုရင်ဒီဇံဒီမှာလဲလောကိဇံအရှုခံကပရမတ်ဆိုရင်ဒီဇံဒီလောကုတ္တရာဇံမှတ်လားအရှုခံဥမာဝိပဿနာရှုတယ်ဝိပဿနာစာအာနာပါနာအဲဝိပဿနာစားပါလေ။အာနာပါနာဆိုတာမြန်မာလိုပြန်ရင်ဖွဲ့လေတဲ့ဝိသေဘတောဝါအတ္တတတိဘတောဝါမတ္တတတိတတောတတိရှိသည်ဖြင့်အတ္တတတိဖွဲ့လေကိုသုံးစေရာဤတတောတတိရှိသည်ဖြင့်ပတ္တတတိဝိလေကိုရှုရှားရာဤဝိလေလေးဝင်လာတော့ဝိလေပါလားလို့တိပေးလိုက်ဖွဲ့လေဒီကောင်ရင်ဖွဲ့လေပါလားအရှိရုဒ္ဓတမာလိတချောင်းကနော်တမာလိဘိက္ခူဘာဝေတဘိက္ခဝေစိတ္တယသမီးတို့တမာလိကိုဘာဝေတရှိရုဒ္ဓပါမတ်ကြဒါဝင်လေပုံမှန်တွက်လေပုံမှန်အာယုပြုတည်ရမှာဝင်လေဝင်လာဝင်လေပါလားအတိလေးနဲ့ရှိပြည်တယ်ထွက်လေလေးတော့ရတယ်အော်ထွက်ဒီမှာကအတိလေးနဲ့ရှိတယ်အဲ့တော့အတိလေးနဲ့ရှိအတိလေးနဲ့ရှာတမာလိတိတာနဲ့တော့စင်လေဆိုတာကလည်းရုပ်တရားပဲလေဆိုတာကလည်းရုပ်တရားပါဗျာနာတိကြကလည်းရုပ်တရားပဲအဲ့ဒါရုပ်တစ်ခုပေါင်းဆက်လိုက်တဲ့အခါမှာကာယံစပဋိစ္စဖတ်တ္တံစဥပ္ပဇ္ဇတိကာယဝေဒနာဒိဋ္ဌိနန္ဒိပတ္တဖတ်တ္တပစ္ဆေယဝေဒနာအဲ့ဒါလေဆိုတာကလည်းရုပ်တရားပဲနာတိကြကလည်းရုပ်တရားရုပ်တစ်ခုပေါင်းဆက်လိုက်တဲ့အခါလေလေးကနာတိကြနဲ့ဘယ်လိုဝင်လာလဲဘယ်လိုလဲ။တုံးနေတာ။အတုံးနေတာဟာဘယ်လိုရတော့။တုံးနေတာ။တုံးမှန်သိနေတာကမှန်နေတော့။တုံးနေတာကတုံးနေတော့။တုံးမှန်သိနေတာကမှန်နေတော့။ဒါ
မဲ့ယုတ်တော့ယုတ်ခဲလားသဘောလေးလားသဘောလေးပါဗျာနံတော့နံခဲလားသဘောလေးလားသဘောလေးပါဗျာခြူလိုက်တာလေးလေးကနာတိပြတဲ့ဘလုံးဝဲလားသဘောလေးပါဗျာတိုးနေတာခြေလားသဘောလေးလားသဘောလေးပါဗျာဆရာပါဘုရားလေးလည်းအောင့်နေအဲ့အောင့်နေတာခြေလားသဘောလေးလားသဘောလေးပါဗျာရလာရင်တော့သဘောလေးပါဗျာနားနေရင်တော့သဘောလေးပါဗျာကျင်းနေရင်တော့သဘောလေးပါဗျာလုံးနေရင်တော့ဘာလို့လဲ။ဘာလဲခန္ဓာဝရမှာဥက္ကနဲ့ဣက္ကနဲ့တုက္ကနဲ့ညင်နဲ့တောင်းနဲ့ညင်နဲ့နာနဲ့ထုတ်နဲ့ကျင်နဲ့ကဲ့နဲ့ခဲ့နဲ့ပေါ်လာတာအထယ်လန်းသဘောလေး။ဘာလို့လဲ။ဘသူရဲ့သဘောလေး။ဘာလို့လဲ။ရုပ်ရဲ့သဘော။ဘသူရဲ့သဘောလဲ။ရုပ်ရဲ့သဘော။ဘသူရဲ့သဘောလဲ။ရုပ်ရဲ့သဘော။ဘာဖြစ်လို့ရုပ်သဘောလို့ပြောတာလဲလို့မင်းရုပ်ဆိုတာကဟောက်ပြန်။ရုပ်ဆိုတာဘာလဲ။ဟောက်ပြန်။အော်တရားနာတာသာကမကျင်ဘူးတော့ကျင်လာတယ်ဘာဖြစ်တာအော်တရားနာတာသာကမအောင်ဘူးခဏနေတော့အောင်လာတယ်ဘာဖြစ်တာအောင်ပါဘူးကူလာတယ်အောင်ပါဘူးအေးလာတယ်အောင်ပါဘူးလက်သွားတယ်အောင်ပါဘူးစက္ကနဲပေါ်သွားတယ်အောင်ပါဘူးရှင်နဲပူလာတယ်အောင်ပါဘူးခန္ဓာဝရမှာစက္ကနဲယေကနဲမောကနဲပြက်ကနဲဘူနဲကပြက်ပြက်ဒီနေကစစ်စစ်ဒီနေကယေယေဘူနဲကလုတ်လုတ်ပေါ်နေတာဘာဖြစ်တာအာမေနပါဘုရားဒီနေကဘာဖြစ်တာအာမေနပါဘုရားအဲ့ဘောက်ပြန်နေတာဟာဘုရားရဲ့တော်ရောရောပါဘုရားအဲ့လိုဘောက်ပြန်တန်းလုတ်ပဲဘာလို့ခေါ်တာဘောက်ပြန်တန်းလုတ်ပဲဘာလို့ခေါ်တာရောပါဘုရားအဲ့ဒီဘောက်ပြန်တဲ့သဘောလေးတွေကတောမတိုင်မှာအိမ်မှာဓမ္မယုံမှာစွစားကြောင်းမှာပေါ်လာလားခန္ဓာလေးပေါ့ခန္ဓာလေးပါအမောလိုက်ခဲလန်းသဘောလေးတွေလားဟုတ်ပါပါဘယ်အောင်လာလဲဆိုရင်ဘာဖြစ်တာလဲဟုတ်ပါပါနားလာရင်ဟုတ်ပါပါကျင်းလာရင်ဟုတ်ပါပါဦးလာရင်ဟုတ်ပါပါဤလာရင်ဟုတ်ပါပါအဲအဲ့ဒါဘောက်ပြန်တာအထယ်လန်းသဘောလေးဟုတ်ပါပါဘုရားရဲ့သဘောလေးဟုတ်ပါပါအဲ့ဒါကြောင့်မလို့ရုပ်တွေမနေ့လုံးကလည်းပဲဆရာတော်ဥဒိတ်ပါအဲ့ဒါတည်တည်ချာချာရုပ်တွေကိုပြည်ချာရှင်းရပါမယ်နော်ပူနေတဲ့သဘောကိစ္စပရမန်ရုပ်လို့ပြောလိုက်တာကအင်းအောင့်နေတဲ့သဘောလေးကပရမန်ရုပ်လို့ပြောလိုက်တာကအင်းနာနေတဲ့သဘောလေးကပရမန်ရုပ်လို့ပြောလိုက်တာကအင်းအာဏဖြင့်အာလုံကဝိပဿနာကိုမှန်မှလေးကဝိပဿနာရှုတဲ့ကရုပ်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 လို့ရှုရမှန်လားပေါက်ပြန်လာလို့ဆောင်းကြည့်ရအောင်ပေါက်ပြန်လာလို့ဆောင်းကြည့်ရအောင်ဘာမှမဖြစ်တော့ဝိပဿနာစာအာနာပါနာကလည်းအဲ့တော့ဝိပဿနာရှုတဲ့အခါကမ္မဋ္ဌာန်းနှမျိုးရှိတယ်။အဲဒီကမ္မဋ္ဌာန်းနှမျိုးကပါလဲဆိုတစ်မူလတစ်ကပါလဲမူလတစ်ပါ။ဒီနှစ်ကဓာတုကမ္မဋ္ဌာန်းနှစ်ကပါလဲဓာတုကမ္မဋ္ဌာန်းတစ်ကမူလတစ်ပါ။နှစ်ကဓာတုကမ္မဋ္ဌာန်းကကမ္မဋ္ဌာန်းနှမျိုးပါလဲမူလပါဗျာ။အဲ့တော့မူလကမ္မဋ္ဌာန်းဆိုတာကမူလကမ္မဌာနာမူလဆိုတာကအခြေခံအကြာဆုံးကမ္မဆိုတာကအလုံးပါလို့လည်းဆိုရုပ်ကနာလို့ပေါ့အဲ့တော့မူလဆိုတာကအခြေခံအကြဆုံးကံမဆိုတာကဝိပဿနာလို့ဌာနဆိုတာကအရှုခံတရားမြန်မာလိုပြောရရင်ဝိပဿနာစအထုံးမဲ့ယောဂီရဲ့အခြေခံအကြဆုံးတော့အရှုခံတရားတနည်းပြောရင်အရင်ဆုံးအာယုပြုရှုမှတ်ရမယ်အရှုခံတရားကိုမူလကမ္မဋ္ဌာန်းဘာလို့ခေါ်ရလဲ။ဒါပြဘာလို့ခေါ်ရလဲ။ဘုလားကမ္မဋ္ဌာန်း။ဒါမြင်ဝိပဿနာစအာတမယောဂီရဲ့အရင်ဆုံးအာယုပြုရှုရမယ်အရှုခံတရားကိုမူလကမ္မဋ္ဌာန်းလို့ခေါ်တယ်။အဲ့ဒီမူလကမ္မဋ္ဌာန်းဘယ်သူနဲ့ဘယ်သူတမင်းရင်ဝိလေနဲ့ဖွဲ့တယ်။ဘုနာကရောဝိလေနဲ့ဖွဲ့ပါ။အဲဝိလေတက်လျာဘာကမ္မဋ္ဌာန်းလဲ။ဘုနာကမ္မဋ္ဌာန်းပါ။ဝိလေတ္တလျာပါကမ္မဋ္ဌာန်းမူလကမ္မဋ္ဌာန်းဝိလေတိယုံထွက်လေတိယုံကတော့ကမ္မဋ္ဌာန်းဝိလေတိယုံထွက်လေတိယုံကကမ္မဋ္ဌာန်းပါဘုရားအစင်တို့ပြောလိုက်မယ်ဝိလေလေးရောဝင်လာရင်ဘယ်လိုဝင်လာလဲဘုရားဈေးဆိုတာဘာတရားဘုရားနာသီးပြကဘာတရားဘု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 ရားတို့နေတာကရုပ်ရဲ့ဘောပါဘုမန်တိနေတာကနာရဲ့ဘောပါခန္ဓာရဲ့ရုပ်တွေငါရှင်ငါဆိုင်နေလားရုပ်နဲ့နာရုပ်နဲ့နာပါဗျာဒါဖြင့်တို့နေတဲ့သဘောလေးကတို့တာတို့မန်တိနေတဲ့ဆိုရင်
တိုးနေတဲ့သဘောလေးကဆူနေတဲ့အချိန်မှာတိုးတဲ့သဘောလေးပေါ်နေတာကဖြစ်တာတိုးတဲ့သဘောလေးပေါ်နေတာကဖြစ်တာပါဘုရားအဲ့ဒါတိုးတာသုံးမှန်သိနေတာကအဖြစ်ကိုသိတာဘာလို့သိတာလဲဖြစ်ကိုသိတာမလို့သမထအဖြစ်ကိုသိတာမလို့ဘာလဲလဲအဲ့ဝင်လေးလေးလဲဆုံးပါရောတိုးဝင်တဲ့သဘောလေးရှိသေးလားရှိပါဘူးဗျာ။ဘာဖြစ်သွားလဲ။ရှိပါဘူးဗျာ။ဒါကရှူတော့ငါရှိရှူလို့ပြီးသွားလို့ရှိ။ဒါပြမယ်ရှူနေတော့ငါရှိရှူလို့ပြီးသွားတော့ရှိ။ရှူနေတော့ငါရှိရှူလို့ပြီးသွားတော့ရှိ။ပြပြီးပြတ်သွားသလားအစ်စ်အစားတို့ရှိပါဘူးဗျာ။ဒါပြန်ဝင်လေးလေးချုပ်ပြီးတော့ဖွဲလေးလေးအစားတို့ဝင်လေချုပ်ပြီးတော့တိုင်းပါဘုရား။ဒါနဲ့ထွက်လေလေတိုးထွက်လာတာကဖြေ။အေးထွက်လေလေတိုးထွက်လာတာကဖြေ။ထွက်လေဆုံးသွားတော့တိုးထွက်တဲ့ဘောလေးမရှိတာကဖြေ။ဟုတ်ပြီ။ရှူတော့ကဖြေ။ရှူလို့ပြီးတော့ဖြေ။ရှိုင်းနေတော့ကဖြေ။ရှက်လို့ပြီးသွားတော့ဖြေ။ရှူနေတော့ကဖြေ။ရှူလို့ပြီးသွားတော့ဖြေ။ရှိုင်းနေတော့ကဖြေ။ရှက်လို့ပြီးသွားတော့ဖြေ။ဖြစ်ပြက်စားတော့ပေါ့လား။ဒီကြံနာတော်ရဲ့ဓမ္မကြီးကြားလိုက်လားကြားတော့ကဖြစ်ဘုရားထပ်ကိုကြားတဲ့ဘောလည်းမရှိသေးလားရှိပါဘူးမရှိတော့တာကဖြစ်ကြားတော့ကဖြစ်ကြားတဲ့ဘောလည်းမရှိတာကဖြစ်ရှင်နေတော့ကဖြစ်ရှူတဲ့ဘောလည်းမရှိတော့တာကဖြစ်ရှက်နေတော့ကဖြစ်ရှက်တဲ့ဘောလည်းမရှိတော့တာကဖြစ်ဖြစ်ပြည့်စတာဘောပေါ့လားပါပါပါဓမ္မနာကံအဲ့တော့ဖြစ်တဲ့ဘောနဲ့ပြည့်တဲ့ဘောဖြစ်ပြဆိုတဲ့နေရာမှာရုပ်တယ်ဖြစ်ပြက2မျိုးရှိတယ်အဖြစ်ပြက2မျိုးကဘာလဲဆိုခဏိကမရဏနဲ့တဏှတိခဏိကမရဏဆိုတာဘုဖြစ်ဘုပြက်ပြောပါလဲဘုဖြစ်ဘုပြက်ပြောပါအောင်ဘုဖြစ်ဘုပြက်ဟုတ်တယ်လေရှင်နေတဲ့သဘောလေးကအကြိုင်အနာအနာလေးပါရှင်လို့လည်းပြီးသွားရအရှင်တဲ့သဘောလေးရှိသေးလားရှိပါဘူးအဘိဓမ္မာရှူတဲ့သဘောလေးကရှူနေတော့ကအကြိုင်လားခဏလေးလားခဏရှူလဲပြီးတော့အရှူတဲ့သဘောလေးရှိသေးလားရှိပါဘူးဗျာအဘိဓမ္မာရှိပါဘူးဗျာဒါနဲ့ပြတ်သွားတာဒီမရဏပြတ်သွားတာဒီမရဏရှူတဲ့သဘောလေးကအကြိုင်လားခဏလေးခဏလေးမို့လို့ခဏလေးပါဟေးခဏလေးမို့လို့ခဏလေးပါဒါမရဏလဲခဏလေးပါဗျာပြန်ပြောပါဦးခဏလေးပါအလုံးပြန်ရင်ဘုဖြစ်ဘုရားတမျောဘုဖြစ်ဘုရားတမျောဘုဖြစ်ဘုရားဓမ္မနမနာရှိဓမ္မဥပမာလေးကျေနော်လေးကြားလိုက်လားကြားပါဘူးခက်ခဲကြားလိုက်တာကြားရင်လားခဏလေးခဏလေးပါဘုရားခဏလေးမလို့ခဏလေးပြတ်သွားတာကခဏလေးအောင်လိုက်တော့ခဏလေးပါဘုဖြစ်ဘုဖြစ်ဘုဖြစ်ကြည့်စေဘုဝင်လေတွက်လေမှာလည်းပြန်ကြည့်လိုက်ရှင်နေတော့ကရှူရတဲ့ဘောလေးမရှိဘူးလားရှိပါဘူးရှူလဲပြီးကအဲရှူရတဲ့ဘောလေးရှိသေးလားရှိပါဘူးနာမည်ရုပ်နေရရှူရတဲ့ဘောလေးကကြာလေးလားခဏလေးခဏလေးပါခဏလေးမလို့ခဏလေးပါရှူလဲပြီးကရအဲရှူရတဲ့ဘောလေးရှိသေးလားရှိပါဘူးဘာဖြစ်သွားလဲပြတ်သွားတာကပြတ်သွားတာကခမုံပြောတာမယုံနဲ့ခန္ဓာပြောတာဟုတ်လားခန္ဓာကတိတိကျကျဒီတိုင်းကိုပြောနေပြီ။အဲရှင်းတာဝင်လေလေးမချုပ်ပဲနဲ့နောက်ကထွက်လေလေးအစားထိုးတယ်လို့ထုံးစံ။ရှိပါဘူးဗျာ။ဝင်လေလေးမချုပ်ပဲနဲ့ဝင်လေအစားထိုးတယ်လို့ထုံးစံ။ရှိပါဘူးဗျာ။အဲရှင်းတာပြပြပြတ်မှနောက်ကအစားထိုးတာလေပေါ်တယ်လို့ဒီနေရာသဘောပေါက်မယ်နော်။ဒါနဲ့ရမလို့ရှင်နေတော့ကဖြေးရှင်လို့ပြီးတော့ဖြေးဆက်နေတော့ကဖြေးဆက်လို့ပြီးတော့ဖြေး။ဟောမီအဖြစ်ကိုမြင်လာသည်သမထအဖြစ်ကိုမြင်လာသည်သမထအဲ့တော့အပြည့်ကလေးကိုမြင်ပြီးတော့အော်မရှိတော့ပါလားလို့ဆုံးဖြတ်ချက်ချနိုင်ရင်ဘုရားပြန်ပြောမယ်နော်ပါဠိတော်ကလည်းပြောတယ်ဣဒ္ဓဗေကုရိအရိယတာဝကောဝေဒနာယပိစိတ်တသမေပိရူပသမေအနေဆာနုပတိအနေဆာပိဋိအနေဆာပရိသံဝိတိသတ္တံသမိတံအဘောကိစေတ္တာဒီမုစ္စမာနောပညာယပရိယောကဟမာနောတောအာတမနံခယအနာတဝစေတ္တဝိမုတ်တေပညာဝိမုတ်တေ
ဒိဋ္ဌိဝံဓမ္မေဘောဝတိတိပါဠိမြန်မာလိုပြန်တဲ့အခါကျတော့စိတ်သားရှင်မေလိုတဲ့စိတ်သားရှင်မေလိုရဲ့ခန္ဓာကိုယ်မှာဘယ်စိတ်ဘယ်ယုတ်ဘယ်ဝေဒနာဘယ်ဓမ္မဘယ်အရှုခံတွေပဲပေါ်လာပါလားအဲပေါ်လာတဲ့အရှုခံတွေကိုစိတ်သားရှင်မေလိုကအနေစာလို့ရှုအနေစာလို့မှတ်အနေစာလို့ဝိရိယချင်းစေမလို့ဆိုတော့ဗျာကြီးတရက်နှစ်လ60ခုနဲ့မှာပေးတည်ချက်ချာကိုဆုံးမခုနဲ့ဩဝါဒပေးတော်မူသွားအနေစာလို့ရှုအနေစာလို့မှအနေစာလို့ဆက်ဆရာကဒါမျိုးတွေတေချာမှတ်တာဟောတဲ့ဆရာမကရှေ့ကနေတော့မှာတရားတွေခေါ်သွားလဲဆိုတော့နောက်ကဆက်ဖွင့်တဲ့ဆရာဗျာကြီးရဲ့တရားတော်ပြန်ဖွင့်မဲ့ပုဂ္ဂိုလ်ဒီချမ်းနာကျုံလုံးမဖွင့်အောင်ခုဉာဏ်ချင်းဟပါမယ်ယောဂီရဲ့သမာဓိပညာကိုတိုးတက်ဆိုဉာဏ်ချင်းစက်ပါ။ဟောဆရာတော်ဟောတော်လည်းရှေ့ကအလွတ်တဲ့လူကမှဗာလိပြောပါလေ။ကျေးဇူးရှင်မဟုတ်ဆိုတော့ဘုရားရဲ့ဘေးရတော့ဗာလိညွှန်သွားတယ်။တိချမ်းနာတယ်။တိချမ်းနာပြီးတဲ့မှာအကြံမှာသူကတရားနဲ့ပြောင်းကြီးတဲ့အလွတ်တဲ့လူတွေကိုဒီမှာရက်ဆွဲနဲ့တွဲတွဲပြောတာမဟုတ်ဖွင့်ပေးအဲ့ဒီယောဂီကဉာဏ်နဲ့စပ်ပြီးတော့ချက်ချင်းတော့ပေါက်သွား။ဆရာပြရဲ့တရားကိုနာတတ်ခန္ဓာကိုဉာဏ်ရအထောက်ပံ့ဉာဏ်ဖြစ်စေ။မြင်ရတဲ့အခါ။ဒါဆိုရပြရဲ့အနေစာလို့ရှိအနေစာလို့ကအနေစာလို့တီး။အဲ့အနေစာလို့ရှိအနေစာလို့မှအနေစာလို့တီးဆိုတာလို့ဘာကြောဥလာမလို့နားမလည်မှာဆိုလို့ခန္ဓာကိုယ်ပေါ်လည်းမြတ်ရှိရှိပြီဆိုလဲအလောဘိတရားမှာဆောဘရားကြီးကဘာထပ်ပြောလဲရာဇေဥလားလို့ခမည်းတော်အနေစာလို့ရှုလို့ပြောလိုက်တာဒါလိုပြတယ်ခမည်းတော်ဝင်လေလေးသုံးသွားပြီဆိုရင်အော်မရှိတော့ပါဘူးဥမာဆိုကြပါဦးမကြည့်တယ်ကြားလိုက်လားကြားပါပါဘယ်ထပ်ဆိုတဲ့ကြားလိုက်တော့မရှိသေးလားရှိပါဘူးခင်ဗျရှိတော့နော်ကောင်းပြီကြားလိုက်တော့မကြည့်ဘူးကြားစစ်ပြီပါကျားစစ်လေးပါးကလို့ဆုံးဖြတ်ရတယ်မထားကျားစစ်လေးပါးကလို့ဆုံးဖြတ်ရင်ပါတော့မထားပါဘူးဗျာမထားဆုံးပြီနော်မကြည့်ဟုတ်မရှိတော့ပါဘူးခုနကကျားတဲ့သဘောလေးရှိသေးလားမရှိတော့ပါဘူးဗျာမရှိတော့မှလားဆုံးဖြတ်ရင်ဝိပဿနာလာတယ်အဲ့တော့မရှိတော့မှလားဆုံးဖြတ်ချက်ချလိုက်တာကအနေစာလို့ရှုဆိုတာအဲ့ဒါပဲဟုတ်လားဟုတ်ပါဘူးဟိုမှာရှုလိုက်တယ်ရှုတဲ့ဘောလေးရှိလားရှိပါဘူးဝင်လေလေလေးဆုံးသွားရရှုတဲ့ဘောလေးရှိသေးလားရှိပါဘူးဗျာအဲ့တော့ဝင်လေလေလေးဆုံးသွားရမရှိတော့ပါလားထွက်လေလေလေးဆုံးသွားရရှိပါဘူးဗျာဝင်လေလေလေးဆုံးသွားရရှိပါဘူးထွက်လေလေဆုံးသွားရရှိပါဘူးဒီမှာကြည့်တယ်ဒီမှာရှိတော့ပါရှိတော့ပါတိုင်ရောက်ရတော့တန်တန်လုံးတယုတ်ဒီလိုပြင်းပြင်းကြီးရှူရမယ်ပြင်းပြင်းကြီးရှက်ရမယ်လို့ဒီလိုပြောတာပေါ့မြတ်စွာဘုရားကလည်းမင်းတို့အမြဲတမ်းတရားဆက်တိုင်းကပြင်းပြင်းရှူပြင်းပြင်းရှက်လို့ဘယ်ပါဠိတော်မှာမြတ်စွာဘုရားတိုက်တွန်းထားတာမရှိဘူးဟုတ်လားဒါအမြဲတမ်းတည်းကအဲ့တော့အရှင်မမောက္ကလံကိုအကြောင်းပြပြပါမှာအရှင်မမောက္ကလံမှာကာယကဒုက္ခဖြစ်လို့ကာယကဒုက္ခနာကိုဝေမနလို့ပေါ့ဗျာအရခဏကပမန်းလို့တရားခိုင်နေစက်နဲ့ဆိုရင်နိုင်ပြီပါအဲ့ဒါနိုင်ပြီတဲ့အခါမှာနိုင်ပြီတာကိုဖြေဖြောက်ဖို့ဆိုပြီးတော့မှအိတ်ငိုက်ဖြောက်သည်နိုင်တည်ဆိုတရားရှင်ပြောတယ်ရှစ်ချက်တော့ပြောပါတယ်အဲ့တော့အိတ်ငိုက်ဖြောက်သည်နိုင်တည်ဆိုတဲ့ရှစ်ချက်တော့ပြင်းပြင်းရှုပြင်းပြင်းရှက်ဆိုပါပါတယ်ပြီးပြီးတော့စိတ်ထိုင်နိုင်ခြင်းယုတ်ဒီထိုင်နိုင်ခြင်းထိုင်တိုင်းနိုင်နိုင်ခြင်းတွေဖြစ်ဖြစ်ပြင်းပြင်းရှုပြင်းပြင်းရှာလိုက်ပါစိတ်ကဘလုံးမှမတည်ငြိမ်နိုင်ဘူးပြက်လွတ်မှုတွေတိတ်များတွေတွေဝေဝေကြီးတွေဖြစ်နေရင်လည်းပြင်းပြင်းရှုပြင်းပြင်းရှာလိုက်ပါဒါလည်းတဏှာကြီးလုံးလုံးကြီးကိုမချိမဆန့်ကြီးဣရိယာပုတ်ကြီးတွေအိန္ဒြေတိတ်ခါတွေမဲ့လာနှက်တီထွက်လာဇွေတွေပြန်လာမျက်ရည်တွေကျလာအမျက်တွေထွက်လာရုပ်ပြက်ဆင်းပြက်ကြီး
수체 칸하고 예토이랑 막 신나 베비 외야 예토니야 로가메로 냐사베야 문연자타라 헐레마 헌타라 베마리로 마마레 무시마고 다리야 페야호 마호다 페야호 야오야오네 로미자라 다 두드리냐 မဟုတ်တာတွေလို့ရင်မဟာတာတွေပဲဖြစ်ပါတယ်ဘယ်တော့မှမှန်ကန်တဲ့လမ်းကမရောက်ဘူးပြည်သူဘုန်းကြီးတို့ကအပေမကမုန်းခံလို့လူတွေလွဲသွားမှာပိတ်ဆိုရင်တရားမဟုတ်တာကိုဘုရားရောင်ရောင်လုပ်နေတာလေအတူရောင်လွှမ်းမှုလာပါဘူးဆိုရင်လို့ကိုယ်စွမ်းနိုင်တဲ့ကတ္တကိုတတ်နိုင်တယ်လို့ပြန်ပြီးတော့ဘုရားရှိခိုးလို့မြတ်ကြီးအလိုတော်ကြအတိုင်းကျေးဇူးဆက်တယ်ဒီလိုမှတ်ရမယ်နော်မှန်ပါပါ အဲ့တော့မြတ်စွာဘုရားကမှန်မှန်ရှိမှန်မှန်ရှာတဲ့ခုနအင်္ဂါကြောင့်နေတည်းရှင်မမောက္ခလံကိုအကြောင်းပြောရတဲ့နေရာမှာကျတော့တိတ်ပြီးတော့အင်္ဂါနဲ့အခါစိတ်တွေထွေးနေတဲ့အခါအာယံကိုဘယ်လိုမှစူးစိလို့မရတော့ဘူးစိတ်ဓာတ်မှန်ကြီးယုတ်ဓာတ်မှန်ကြီးဖြစ်နေတဲ့အခါဆိုရင်တော့ပြင်းပြင်းရှိဘူးပြင်းပြင်းရှာလိုက်ပါလို့မြတ်စွာဘုရားတိုက်တွန်းပါတယ်လုံးလုံးမဟုတ်ဘူးလို့လည်းဘုန်းက
ရှိုက်နေရမယ်လို့လက်ဆော့ဘုရားမဟောပါဘူးအဲ့တော့စိတ်ကလေးတည်ငြိမ်လာလို့တတကလတာလေးငုံကြွားလာပြီဆိုရင်တော့ပြင်းပြင်းရှုပြင်းပြင်းရှိုက်တာတွေကိုရှုပ်တော့မမှန်ရှုမမှန်ရှက်ပြီးတော့အဲ့ဒီပေါက်ပြန်တဲ့စိတ်ကလေးတင်ရှားလာတဲ့အဲ့အရှုကမှမှညံလေးနဲ့စိုက်ပြီးတော့တုတ်တက်ပေးပါဘုရားကဒီလိုပဲတန်းနေလို့ရှိခဲ့အားလုံးတော့ပါရဲ့လားပါပါဘုရားမလို့ရှူနေတဲ့အချိန်မှာရှူတဲ့ဘောလေးရှူလားရှူလဲပြီးတော့ရှူတဲ့ဘောလေးရှိသလားရှိပါဘူးဘုရားလည်းဆုံးမရောရှိတော့ပါလားတဲ့လည်းဆုံးမရောရှိတော့ပါဘုရားလည်းဆုံးမရောရှိတော့ပါဘုရားဒါလို့ဆုံးပြပြရမှာနော်တဲ့လည်းဆုံးမရောရှိတော့ပါအဲ့ဒါအနေဆာလို့ပါတယ်အနေဆာတင်းကြီးအနေဆာမတိနာဝေတီအနေဆာလို့ရှူအနေဆာလို့ပါအနေဆာလို့မရှိတော့ပါလားမရှိတော့ပါလားမရှိတော့ပါလားလို့ရှုမရှိတော့ပါလားလို့မှမရှိတော့ပါလားလို့သိမရှိတော့ပါလားလို့ဆုံးဖြတ်ပါတယ်အဲ့ဒါကိုတတတံတမိတံအကောကိဏမပြတ်တမ်းလေးကဆုံးဖြတ်ပေးပါဝရလေးဆုံးမရင်မရှိတော့ပါဘူးဖက်လေးဆုံးမရင်ဝရလေးဆုံးမရင်ဖက်လေးဆုံးမရင်ငိုတဲ့ကမရှိတာလားရှိရာမှမရှိတာရှိရာမှမရှိတာရှူနေတော့ငါရှူတဲ့ဘောလေးရှိဘူးလားရှိပါတယ်အဲရှူလိုက်ပြီးပါရအဲ့ဒီရှူတဲ့ဘောလေးရှိနေလားရှိပါဘူးဟဲ့ဘောလုံးကမရှိတာလားရှိရမှမရှိတာလားရှိပါတယ်ရှိပါတယ်အဲ့ဒါကျင်းသရှင်မဟုတ်ဆိုတော့ဘုရားကြီးကတရားကျယ်ဥလာဘုရားကြီးရှိရမှမရှိတာကိုတွေ့တာဒီဝိပဿနာဉာဏ်ပြောပါရတယ်ရှိရမှမရှိတာကိုတွေ့တာဒီဝိပဿနာဉာဏ်ပြောပါအောင်ရှိရမှမြန်မာစကားမဆုံးနဲ့เนาะဘုံဘုံပြောတဲ့ပုံမှာလည်းမဆုံးနဲ့ကျေးဇူးရှင်မဟုတ်ဆိုတော့ဗျာကြီးရဲ့အဟောပြောချက်တင်လမ်းဆုံးနေပါနဲ့ကိုကိုယ်တိုင်လည်းခန္ဓာကိုယ်ပါရအောင်လို့ဘုရားမြတ်စွာဘုရားကကေသမုတ်တိတုတ်တက်ကာလမမင်းတို့ကိုပြောတဲ့နေရာဗန်းမင်းတို့ငါပြောလိုက်မယ်မင်းတို့ဘာလဲကွာတမဏ္ဍနောဂုရုဣတိမာတိတာတမဏ္ဍငါတို့ကိုယ်ပဲလည်းငါတို့ကိုယ်နဲ့ပြပဲလည်းဆရာတော်ပဲတန်ခါတော်ပဲသူပြောတိုင်းလည်းမာတိတာမင်းတို့မယုံလိုက်ပါနာဂုရုဣတိမာဂရိတာငါတို့ကကမဏတရားဟောပြပေးနေတဲ့လူဆရာကြီးပဲဆိုတော့သူပြောတိုင်းလည်းပဲမာဂရိတာမယုံပါနဲ့တော့ရုပ်စွာဆုံးကလမမင်းတို့ရဲ့မင်းတို့ငါဘုရားပြောတိုင်းလည်းမယုံနဲ့လက်စွာလည်းတိတ်တမတ်တမတ်ကြာမင်းတို့ငါပြောတိုင်းလည်းမယုံပါနဲ့ကွာဒါနဲ့ကလမမင်းတွေကပြန်ပေးတယ်ဟာတမင်းရှင်မင်းအားတပည့်တော်ကဘယ်လိုပြောတာယောဘမှလည်းဗျာခန္ဓာပြောလာရောဘုသူပြောလာရောခန္ဓာပြောလာရောပြန်ပြန်ဘုသူပြောလာရောခန္ဓာပြောလာရောဒါကြောင့်ကျင့်သရှိမဟုတ်ဆိုတော့အများကြီးကသိချာပြောတယ်ဒါကြောင့်ကျေဥလာကိုခင်ဗျားတို့သိချာမှာခန္ဓာဘာပြောတယ်ဆိုတာကိုကောင်းကြီးနိုင်ရင်ခင်ဗျားတို့ဝိပဿနာဉာဏ်ဖြစ်ပြီးဆရာခိုင်းတဲ့အတိုင်းတသိမသိလေနံဓာတ်ဖြစ်လိုက်မှတ်နေတထားလို့ဆရာကဒီတိုင်းမှတ်စုကမှတ်နေတာပဲဆရာကဒီတိုင်းရှုလို့ဆိုတာရှုနေတယ်ခင်ဗျာ
ခန္ဓာကပြောတဲ့အတိုင်းသုံးပြချက်ချနိုင်တော့ဝိပဿနာဖြစ်တော့တယ်ခန္ဓာကိုမူတည်တာပါဠိတော်နဲ့အညီအင်းကြီးခန္ဓာအင်းကြီးနိဗ္ဗာန်တည်းခန္ဓာပရိပါဒမေဝတိနိဗ္ဗာန်အဲဒီခန္ဓာကိုကျင့်ပြီးတော့ခန္ဓာပေါ်အမှန်မမြင်မဲနဲ့ဘုသူတရားမှနိဗ္ဗာန်ရာယုံထုံးစံရှိပါဗျာ။ဒါပြောတာ။ဒါမျိုးဝိပဿနာရှုတယ်ဆိုတာဘုသူကိုမူတည်ထားတာ။အထေတဏ္ဍာသဘောကသဘောကဏ္ဍ။အဲဒီရှုလုံးကဖြေရှုလို့ပြီးတော့ဖြေ။အဲ့တော့ဝင်လေးလေးဆုံးသွားရောဘယ်လိုဆုံးပြမလဲ။ရှုပါဗျာ။အဲ့တော့ဝင်လေးဆုံးသွားရောပြတ်သွားသလားအစာတို့။အစာတို့ပါဗျာ။အဲဒါပြန်ဝင်လေးဆုံးသွားရင်ထွက်လေလေအစာတို့ဟုတ်လားအဲ့တော့ထွက်လေလေအစာတို့ထွက်လာထွက်လေလေစုံပါရောတိုးတဲ့တဲ့ဘောလို့ရှိနေလားရှိပါဘူးခင်ဗျာရှူလုံးကဖြေရှူလို့ပြီးတော့ဖြေဒါနဲ့အဖြစ်ကိုမြင်လာသည်သမထာဝင်လေလေစုံပါလို့အော်မရှိတော့ပါလားလို့စုံတဲ့ချက်ချလိုက်တာကဝိပဿနာရှင်းလားအားလို့ဘောပါလားဟုတ်ပါဘူးဝင်လေလေစုံပါရင်မရှိတော့ပါလားဖဲလေဆုံးသားရင်ရှိပါဘူး။ဝိလေဆုံးသားရင်ရှိပါဘူး။ဖဲလေဆုံးသားရင်ရှိပါဘူး။အဲ့လိုဆုံးဖြတ်ချက်ချနိုင်ဝိပဿနာပြန်ဖြစ်ပြီ။ရှင်းလားနော်။ဝင်လေတိယုံထွက်လေတိယုံကတဏှာ။ဝိလေဆုံးသားလို့မရှိတော့ပါလား။ဖဲလေဆုံးသားလို့မရှိတော့ပါလားလို့ဆုံးဖြတ်ချက်ချနိုင်ရင်ဝိပဿနာ။ဒါမူလကံတန်ရှင်ပြီ။ဘာရှင်ပြီ။မူလကံတန်ရှင်ပြီ။အဲ့လိုရှုနေရင်ကနေတော့ဝိလေသုံးသားရှိတော်လားတွေ့လေသုံးသားရှိတော်လားအဲ့လိုရှုနေရင်ကနေတော့မှလေးဆိုတာလည်းပါတယ်ရာတွေ့ရနာတိပြကလည်းပါတယ်ရာတွေ့ရဘယ်လိုပေါင်းစားရလဲဒီလေးကနာတိပြနဲ့ဘယ်လိုဝင်လာလဲဟုတ်ပါဘူးအတွေ့ရတာကိုပြည့်တဲ့ဘောတွေ့ရပါဘူးပုံမှန်ကြည့်နေတာကနာတိပြဘောဒါထဲလမ်းတဘောလေးဟုတ်ပါဘူးရကြမင်းမှပုဂ္ဂိုလ်တက်လာတဲ့ဘောလားယုံနာတဘောလားယုံနာတဘောပါအဲ့ဒီယုံနာတဘောမြန်တက်တက်လေးပါလားဘုလိုတိထားတဲ့အတွက်အားလုံးကတော့ငါရှူတယ်ငါဆက်တယ်ဆိုတာယူလာအောင်လားပါဘာတိတိစံတာတိတိစံတာတိတိစံရှူလဲပြန်လာရှူတဲ့ဘောလေးရှိသေးလားရှိပါဘူးဗျာဘာပဲသွားလဲအဲ့တော့ပြက်သွားတာလေးကိုကပ်ပိုင်းမှန်းနေနေအော်မရှိတော့ပါလားလို့ဆုံးမချက်ချလိုက်တဲ့အတွက်မြင်လဲမြင်နေဆုံးလဲဆုံးပြတ်တယ်မြင်လဲမြင်နေဆုံးလဲဆုံးပြတ်တဲ့အတွက်ကြောင့်မလို့ခိုင်တယ်မြဲတယ်ဆိုတာလောင်းလာပါဘာတိတိစံတာတိတိစံဘာတိတိစံတာတိတိစံဝိနည်းလေးဆုံးသွားတော့ပြက်သွားပြီးတော့ပြက်သလားထွက်လေလေအစာတို့တာတိတိစံပါဘုရားအစာတို့လည်းပြန်လာပြက်တယ်ဆိုရယ်လောင်းလာပါဘုရားဘာတိတိစံဟုတ်ပါတယ်တာတိတိစံပါဘုရားညပြောလားကိုယ်တိုင်းနေတော့ဘုရားဒီတကြောင်ရှူတဲ့သဘောလေးကဖြစ်လဲဖြစ်တယ်ဖြစ်လဲဖြစ်တယ်ပြန်လဲပြက်တယ်တခါယောဂီတွေပြက်ပြီးတော့ပြက်သလားဝင်လေလေးအစားတို့ဝင်လေလေးပြက်ပြီးတော့ဝင်လေလေးပြက်ပြီးတော့အစားတို့လည်းလည်းအချိန်တန်တော့ဘာဖြစ်သွားလဲအဲ့ဒါလေးကိုကိုယ်တိုင်မြင်တော့ဝင်လေလေးဆုံးသွားမရှိတော့လားပြက်လေဆုံးသွားမရှိတော့လားအစားတို့လည်းပြီးတယ်ပြက်သွားတာလည်းပြီးတယ်နောက်တစ်ခါအစားတို့လည်းပြီးတယ်ပြက်သွားတာလည်းပြီးတဲ့အတွက်ကြောင့်လို့အစားတို့ကပြီးတော့အုပ်စေတာလို့စဉ်းနေပြက်တာကိုတည်တော့တဏ္ဍာရီစင်နဲ့အစာတို့တာကပြက်တာကောအထယ်မပါသဘောမြတ်သက်လို့တည်နေတော့ဓမ္မာရီစင်နဲ့ဒိဋ္ဌိပရမျိုးဆိုဆရာပြောလာကိုယ်တိုင်းမြင်ပါဘုရားကိုယ်တိုင်းမြင်နေတာဆိုတန်တရားလာကြလို့သိတာဘုရားဘုရားယောတိဣတိယဘုရားယောတိဣတိယရှင်ရဲ့သဘောလေးကဖြစ်လဲဖြစ်တယ်ဖြစ်တဲ့ကပါပစ္စည်းပါပစ္စည်းအမရှိတော့ပါလားမရှိတော့ပါလားလို့သုံးမျက်ချက်ချနေတဲ့ဉာဏ်လေးကမနာပါဘူးအဲ့တော့အဲ့လိုသုံးမျက်ချက်ချနေတဲ့အတွက်ကြောင့်မလို့ပေနေတဲ့အဲ့ဒီဒိဋ္ဌိသုံးမျိုးနဲ့ဝိသိကိစ္စကမုရိယာပစ္စည်းပါပစ္စည်းလဲမုရိယာပစ္စည်းအဲ့တော့မုရိယာလေးဒီအဲ့ဒီအချိန်မှာကင်းနေတာလေးကဒီတော့လားပစ္စည်းသစ္စာဘာနဲ့ချဲ့ပါဘုရားအာမေဘောပါလေလားအာမေရှုတဲ့ဆိုင်တဲ့ဘောကဖြစ်လဲဖြစ်တယ်ဖြစ်လဲဖြစ်တယ်ဖြစ်ပြက်ကပါသစ္စာဘုရားသစ္စာမရှိတော့ပါလားလို့ရှုနေတဲ့ဉာဏ်ကသစ္စာပြီးသွားတဲ့ဒိဋ္ဌိသုံးနဲ့ဝိသိကိစ္စကဘုရားသစ္စာဘုရားလေးကြီးကင်းနေတာကဘုရားသစ္စာသစ္စ
ษาบันดาลแชร์ได้ครับชื่อเปลี่ยนแหละไม่มีมูลามีมาครับเอดีแหละไม่มีมูลาครับภาษาลันใส่มูลาใส่ครับชื่อเปลี่ยนแหละมีเอดีแหละอยู่ภาษาลันใส่เนาะตัมมันนากะโตวิปัตตะโกพุทธะกาทะเนนัตตะกาทะนัตตะปะริฏะนิยะกะตะติโกสุละโตตะปันนนามะโหติเตนามะรูปะปริสระจังดีไตนาชิ่ญแยแลญินเดติแลปิปิสสะแลสัตดีโลดาอญิญะเนเบสุกวะโกชุชุดีตะบองสันเนนาตุรังกังโนกุมโนกาชิ่ญแยแลญินแลเดติแลปิปิสสะแลตันอะဆိုင်ဒီတိုင်းကရှုမှတ်နေတယ်ဆိုရင်ဒီရှုနည်းကိုဘုရားရှင်ဘုရားမြတ်ကြီးကတိတိကျကျဆုံးမတာဒါသုလတောတာပဒုရှုနည်းဘာရှုနည်းသုလတောတာပဒုရှုနည်းပါဘာဘောရီဘေးအနန္တတိကျေရှင်ဘုဘုဆိုတော့ပြန်ပြန်18ရက်တလ60မှာသုလတောတာပဒုရှုနည်းဆိုတိတိကျကျကိုဟောကြားတော်သွားခဲ့ဒါကြောင့်ဒီတိုင်းကရှုသုလတောတာပဒုရှုနည်းဆိုမြန်မာလိုသောတာပန်တေချာပေါက်တည်မဲ့ရှိသည်တဲ့ပြောပါလားသောတာပန်တေချာပေါက်တည်မဲ့ရှိသည်ပြန်ပြောသောတာပန်တေချာပေါက်တည်မဲ့ရှိသည်ယေရှုလေးကိုလူကပေးသွားတရားပေးပါယေရှုလေးလူကပေးတာတရားပေးပါဘုရားပေးတဲ့ဤတိုင်းကတော့အမှားပါမထွင်နဲ့မတွန့်နဲ့မကွန့်နဲ့အုပ်ထွင်နေတာကွန့်နေတာကတိတ်များသွားရင်သွားလို့အမှန်ကြတော့အမှန်ပြင်အမှန်အစစ်အမှန်ကိုဘုရားရှင်ပဲဟောလို့မကျဘူး။ဒါကြောင့်ဒီအလုံးစုံမိဘကြီးကိုမှမဆွေးတော်မြတ်တော်ပြန်ကဒီလိုတိတိကျကျခိုင်ခိုင်မာမာလေးစူးစမ်းလို့အရိယာစကံကိုတလန့်နိုင်ကြပါစေလို့တိုက်တွန်းရင်းကျန်တဲ့အလုပ်တွေလုပ်ပေးတယ်။တပြန်းမှဆက်ပေါ်မယ်။နိုင်စိတ်သွားလို့တော်ကြအောင်ဆိုဗျာ။ခရယာနှလုံးအိမ်ဤကျင်းလင်တန့်ရှင်းခြင်းနဲ့ပြည့်စုံရလျင်ဤဘဝဤခန္ဓာနဲ့အရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းယတနာအရိယာအစစ်ကြီးတွေဖြစ်နိုင်ကြပါစေဗျာသံဃာညညတနာ